အေယာဝတီတိုင်းဒေသကြီးငပူရောမြို့နယ်ငရုတ်ကောင်းမြို့မှာလေးရက်အတွင်ပန်ရှင်မဲ့နွားတရာ86ကိုကောင်ဖမ်းမိထားတယ်လို့ကျေးရွာအုပ်ချုပ်ရေးမှူးရုံးကနေသိရပါတယ်။ငပူရောမြို့နယ်နဲ့ငရုတ်ကောင်းမြို့မှာရှိတဲ့ကျေးရွာအုပ်စုများအနီးရခိုင်ရိုးမနယ်ထိစပ်နေတဲ့တောဆက်နေရာတွေကဒီတိုင်းရှောက်သွားနေတဲ့ပန်ရှင်မရှိတဲ့နွားတွေကိုဇန်နဝါရီလ22ရက်နေ့ကစတင်ဖမ်းဆီးခဲ့တာဖြစ်ပါတယ်
ကျေးရွာအုပ်စုသုံးစုအတွင်ဖမ်းမိထားတဲ့ပိုင်ရှင်မဲ့နှွားတွေနဲ့ပတ်သက်ပြီးဆက်သွယ်တာမျိုးမရှိသေးဘူးလို့နတ်မော်ကျေးရွာအုပ်ချုပ်ရေးမှူးရုံးကသိရပါတယ်။နှွားတွေကိုပိုင်ဆိုင်တဲ့သူတွေကဒေသခံနှွားကျောင်းသားတွေကိုအငှားကျောင်းခိုင်းထားတာဖြစ်ပြီးရဲတပ်ဖွဲ့သတင်းအရမသိငါလို့နှွားတွေကိုဖမ်းဆီးစစ်ဆေးချိန်မှာနှွားကျောင်းသူတွေကထွက်ပြေးပြီးပိုင်ရှင်မဲ့နှွားတွေဖြစ်ကုန်တာလို့ဒေသခံတွေကပြောပါတယ်။နှွားတွေကိုအခုလိုအများကြီးဆုတားပြီးရခိုင်ပြည်နယ်ဘက်ကလာရောက်တဲ့ဂါးဆက်လီတွေနဲ့လာရောက်တင်ယူပြီးတော့ဘင်္ဂလားဒေ့ရှ်နိုင်ငံကိုတင်ပို့ရလို့ဒေသခံတွေကတော့ပြောပါတယ်ရှင်။၆မြို့နယ်လျှက်စစ်ဌာနအနေနဲ့လျှက်စစ်ပျောက်ဆုံးမှုလစဉ်20ရာခိုင်နှုန်းရှိနေတာကြောင့်မီတာအဟောင်းတွေကို Digital မီတာနဲ့လဲလှယ်သွားမယ်လို့၆မြို့နယ်လျှက်စစ်အင်ဂျင်နီယာဦးထက်အောင်နိုင်ကပြောပါတယ်။1986ခုနှစ်က Analog မီတာတွေအလုတ်သိမ်းမလုပ်တော့တာကြောင့်Digital meter နဲ့3လအတွင်းအပီးလဲလှယ်ပေးသွားမယ်လို့ဆိုပါတယ်။6မြို့နယ်အနေနဲ့စရင်းအရာမီတာ 1200 ကျော်ကိုအစ်စ်လဲလှယ်မှာဖြစ်ပြီးလဲလှယ်ကပေးဆောင်ဖို့မလိုဘဲမီးစက်ခ 2000 ကျပ်သာနိုင်ငံတော်ကိုပေးသွင်းရမှာဖြစ်တယ်လို့ဆိုပါတယ်။မကွေးခရိုင်အစုအဖွဲ့နဲ့ကွင်းစင်းစစ်ဆေးပြီးရက်ပြက်နှေးမီတာတွေကိုလည်းလဲလှယ်မှာဖြစ်တယ်လို့အိမ်တွင်းမှာသုံးနေတဲ့မီးလိုင်းတွေကိုလည်းလိုအပ်ချက်တွေရှိရင်ပြင်ဆင်သုံးစွဲဖို့တတိပေးဆောင်ရွက်သွားမယ်လို့သိရပါတယ်။မီးခိုးယူသုံးစွဲမှုတွေကိုလည်းတွေ့ရှိရင်အသုံးပြုနေတဲ့လျှက်စစ်ပစ္စည်းတွေရဲ့ဝက်ကိုကြည့်ပြီးယူနစ်တွက်ချက်တစ်နှစ်စာနဲ့ဒဏ်ငွေ 5,200 ဒဏ်ရိုက်မှာဖြစ်ပြီးတော့ပြီးခဲ့တဲ့ရက်ပိုင်းက12ဦးတွေ့ရှိလို့အရေးယူထားတယ်လို့သိရပါတယ်ရှင်။ကချင်ပြည်နယ်မိုးကောင်းမြို့မှာမနေ့ညနေပိုင်းကအင်အား 3.9 အဆင့်ရှိတဲ့မြေငလျင်တစ်ခုလှုပ်ခတ်သွားတယ်လို့မိုးစလားကထုတ်ပြန်ပါတယ်။ဇန်နဝါရီလ25ရက်နေ့မြန်မာစံတော်ချိန်15:52:28အချိန်ကမြစ်ကြီးနားမြေငလျင်စခန်းမှအနောက်တောင်ဘက်မိုင်60လောက်ကွာဝေးတဲ့မိုးကောင်းမြို့ရဲ့အနောက်ဘက်24မိုင်လောက်အကွာမြောက်လက်တီတူ 25.28 ဒီဂရီအရှေ့လောင်ကြီးကျု 96.54 ဒီဂရီအနက်38ကီလိုမီတာလောက်ကိုဗဟိုပြုပြီးအင်အား 3.9 အဆင့်ရှိတဲ့အင်အားအနည်းငယ်ရှိမြေငလျင်တစ်ခုလှုပ်ခတ်သွားတယ်လို့သိရပါတယ်ရှင်။လက်ရှိလွှတ်တော်သက်တမ်း၄နှစ်အတွင်းမှာပြည်ထောင်စုအဆင့်ဥပဒေပေါင်း125ခုပြဋ္ဌာန်းနိုင်ခဲ့တယ်လို့လွှတ်တော်စောင့်ကြည့်ရေးအဖွဲ့တစ်ခုကဆိုပါတယ်။ငြိမ်းချမ်းမြတ်လူမှုဖွံ့ဖြိုးရေးအဖွဲ့ကစီစဉ်နေတဲ့ I am a bill စီမံကိန်းကနေအစီရင်ခံလိုက်တာပါ။ဒုတိယအကြိမ်လွှတ်တော်သက်တမ်းစတဲ့2016ခုနှစ် February လ1ရက်နေ့ကနေ2019ခုနှစ်ဒီဇင်ဘာလ22ရက်နေ့အထိကာလမှာလွှတ်တော်အသီးသီးကိုဥပဒေကြမ်းပေါင်း148ခုတင်သွင်းလာခဲ့ပြီး125ခုကိုအတည်ပြုပြဋ္ဌာန်းနိုင်ခဲ့ပါတယ်။တင်သွင်းခဲ့တာတွေထဲမှာအသစ်ရေးဆွဲတာက89ခုရှိတာကြောင့်အများဆုံးဖြစ်ပြီးပြင်ဆင်တာက55ခု၊ရုပ်သိမ်းဖို့က14ခုဖြစ်ပါတယ်။ဥပဒေကြမ်းတင်သွင်းလာတာမှာတော့အမျိုးသားလွှတ်တော်ကို62ခု၊ပြည်သူ့လွှတ်တော်ကို58ခု၊ပြည်ထောင်စုလွှတ်တော်ကို28ခုဖြစ်ပါတယ်။ရာဇသက်ကြီးကိုပြင်ဆင်တဲ့ဥပဒေကြမ်းနဲ့မြန်မာနိုင်ငံမျိုးသားလူ့အခွင့်အရေးကော်မရှင်ဥပဒေကိုပြင်ဆင်တဲ့ဥပဒေကြမ်းတို့ကိုလွှတ်တော်ကိုယ်စားလှယ်တွေကတင်သွင်းခဲ့တာဖြစ်ပြီးလက်ခံဆွေးနွေးဖို့မရှိဆိုပြီးလွှတ်တော်ကဆုံးဖြတ်ခဲ့ပါတယ်။တင်သွင်းခဲ့သူတွေကပြန်ပြီးရုပ်သိမ်းသွားတဲ့ဥပဒေကြမ်း9ခုရှိပြီးအဲ့ဒီထဲမှာလွှတ်တော်ကော်မတီကတင်သွင်းလာတာ2ခု၊ဝန်ကြီးဌာနကတင်သွင်းလာတာ5ခုဖြစ်ပါတယ်။ဝန်ကြီးဌာနကတင်သွင်းလာတဲ့ဥပဒေကြမ်းတွေထဲမှာအစိုးရအောင်ပါလေထီဥပဒေကြမ်း၊ကုန်သွယ်လုပ်ငန်းခွင်ဥပဒေကိုပြင်ဆင်တဲ့ဥပဒေကြမ်းတို့ပါဝင်ပါတယ်။အိမ်ချမ်းမြေဝန်ဆောင်မှုဥပဒေကြမ်း၊အသေးစားငွေရေးကြေးရေးဥပဒေကြမ်းနဲ့ငိမ့်စုစီဥပဒေကိုပြင်ဆင်တဲ့ဥပဒေကြမ်းအပါအဝင်ဥပဒေကြမ်း14ခုကတော့ဆက်ပြီးဆွေးနွေးဖို့ကြံနေပါသေးတယ်ရှင်။
မန္တလေးတိုင်းအောင်မြေသာဇံမြို့နယ်လုံတမားဝန်ကြီးဌာနကနေမြေငားရန်ဆောက်လုပ်ခွင့်ပေးထားတဲ့စံနန်းတော်လူနေတိုက်ခန်း45ခန်းကိုဇန်နဝါရီလ25ရက်နေ့မနက်ပိုင်းကရှင်းလင်းခဲ့ပါတယ်။စံနန်းတော်အိမ်ယာလူနေတိုက်ခန်းများမှာနေထိုင်သူတွေကိုဇန်နဝါရီလ24ရက်နေ့ကနောက်ဆုံးထားဖယ်ရှားပေးဖို့လူမှုဖူလုံရေးဦးစီးဌာနကစာပို့ထားခဲ့ပြီးဖယ်ရှားမပေးခဲ့တာကြောင့်1985ခုနှစ်အစိုးရအိမ်ဥပဇာနှင်ထုတ်ခြင်းအဥပဒေအရဆောင်ရွက်တာလို့မန္တလေးတိုင်းဒေသကြီးလူမှုဖူလုံရေးဦးစီးဌာနလက်ထောက်ညွှန်ကြားရေးမှူးဒေါ်နှင်းနှင်းဦးကပြောပါတယ်။စံနန်းတော်တိုက်ခန်းတွေကိုဝယ်ယူနေထိုင်သူတွေအနေနဲ့လက်တလောမှာပြောင်းရွှေ့နေထိုင်ဖို့အခက်အခဲရှိနေကြပြီးသူတို့အနေနဲ့စံနန်းတော်ဆောက်လုပ်ရေးကုမ္ပဏီကနေ1996ခုနှစ်ကတရားဝင်ဝယ်ယူနေထိုင်နေကြတာလို့ပြောပါတယ်။စံနန်းတော်တိုက်ခန်းမြေနေရာဟာအလုံသမားစေယုံကြီးပိုင်မြေနေရာဖြစ်ပြီးစံနန်းတော်ဆောက်လုပ်ရေးကုမ္ပဏီကဦးစီးဆောက်လုပ်ခဲ့ပြီးတော့ရောင်းချခဲ့တာဖြစ်ပါတယ်။ကုမ္ပဏီနဲ့အလုံသမားစေယုံအုပ်ကြီးတို့ကတရားဝင်စာရွက်စာတမ်းတွေနဲ့ရောင်းချထားတာလို့သိရပါတယ်ရှင်။အဖိုးရံတော်ရိုင်းတရိတ်ဆန်တွေကိုကာကွယ်ဖို့ရည်ရွယ်ချက်နဲ့ရွှေရောင်စက်ကူတွေနဲ့ပြုလုပ်ပုံဖော်ထားတဲ့ကြာဆင်းတင်းခွေချက်အယုတ်ကြီး၃ရုပ်ကိုဇန်နဝါရီလ25ရက်နေ့ကစတင်ပြီးမန္တလေးမြို့ကျုံးတောင်ဘက်ချမ်းစီပင်သာယာရုံးရှိမှာပြသထားတယ်လို့သိရပါတယ်။အဖိုးရံတောကောင်တွေကိုထိမ့်သိမ်းကာကွယ်ဆောင်ရှောက်ဖို့လိုအပ်နေတာကိုရည်ညွှန်းပြီးအခုလိုရွှေရောင်စက်ကူတွေနဲ့ပြုလုပ်ပုံဖော်ထားတယ်လို့လည်းသိရပါတယ်။မြန်မာနိုင်ငံအတွင်းတောရိုင်းတရိတ်ဆန်အတွက်ပစ္စည်းတွေကိုတရားမဝင်ရောင်းဝယ်ဖောက်ကားနေမှုကိုအဆုံးသတ်နိုင်ဖို့အတွက်တောရိုင်းတရိတ်ဆန်ကာကွယ်ရေးတရုတ်ပြရင်တွေနဲ့မန္တလေးမြို့အတွင်းလှည့်လည်ပြသမှုတွေလှုပ်ဆောင်သွားမှာဖြစ်ပါတယ်။ဖေဖော်ဝါရီလ1ရက်နေ့မှာမြို့မငွေငန်းအလှပြရင်နဲ့အတူတောရိုင်းတရိတ်ဆန်ကာကွယ်ရေးတရုတ်ပြရင်တွေအဆိုအကအလှပြရင်တွေနဲ့မနောရမန်ပြည်သူဟစ်တိုင်ခွင်းကနေစတင်ပြီးမန္တလေးမြို့အနှံလှည့်လည်သွားကြမှာပါ။ဒီအယုတ်ကြီး၃ရုပ်ကိုဇန်နဝါရီလ25ရက်နေ့ကနေ31ရက်နေ့အထိပြသထားမယ်လို့သိရပါတယ်ရှင်။မကွေးမြို့မှာလူဦးရေ 9,000 ကျော်နားနေနိုင်မဲ့ဘိုးသက်ရှိသဘာဝရိပ်သာစခန်းကိုတည်ဆောက်နေတယ်လို့ဦးစီးတည်ထောင်သူပညာပါရမီဆရာတော်အရှင်သစ္စနာကမိန့်ကြားပါတယ်။မကွေးမြို့တောင်တွင်းလမ်းရှိပညာပါရမီစာကြည့်တိုင်းနဲ့ဒန်ကိုစီဆိုင်တို့ရဲ့တောင်ဘက်တမိုင်လောက်အကွာမှာဆယ်မြောင်းတည်ဆောက်ရေးရုံးရဲ့အရှိတ်နှစ်ဖားလုံးအကွာမှာတည်ဆောက်နေတာဖြစ်ပါတယ်။မြေအကျဲဧက90ပေါ်မှာရှွန့်ကောက်ရို့စပတ်ခွန်တွေနဲ့အသုံးပြုဆောက်လုပ်ထားတဲ့မြေကြီးအိမ်နားနေဆောင်တွေ organic site ခင်းတွေအပင်မျိုးစုံစိုက်ပျိုးပြီးစာရွက်လက်တွေတင် जा ပေးမဲ့ alternative school သင်တန်းခန်းတွေလည်းပါဝင်မှာဖြစ်ပါတယ်။စီမံချက်တစ်ခုလုံးကိုကျပ်သိန်းပေါင်း 3,000 ကျော်ကုန်ကျနိုင်တယ်လို့ခန့်မှန်းထားပြီးနှွေကာလမတိုင်မီပြီးစီးပါကလူဦးရေ200လောက်စပြီးနားနေနိုင်မယ်လို့သိရပါတယ်ရှင်။အခြေခံပညာကျောင်းတွေစာသင်ချိန်တိုးမြှင့်လိုက်တဲ့အပေါ်ကန့်ကွက်တဲ့အနေနဲ့မကွေးတိုင်းပေါ့မြို့နယ်မှာဆရာဆရာမတွေဦးဆောင်ပြီးဖဲကြိုးစိမ်းလှုပ်ရှားမှုကိုဇန်နဝါရီလ25ရက်နေ့ကပြုလုပ်ခဲ့ကြပါတယ်။အဲ့ဒီလှုပ်ရှားမှုကိုပေါ့မြို့မှဈေးတောင်ဘက်မြို့နယ်အထွေထွေအုပ်ချုပ်ရေးမှူးရုံးမျက်နှာစာမှာပြုလုပ်ခဲ့ပြီးတော့တရက်အတွင်းကန့်ကွက်သူလက်မှတ်900ကျော်ရရှိခဲ့တယ်။ပညာရေးဝန်ကြီးရုံးဝန်ကြီးထံတင်ပြသွားမယ်လို့သိရပါတယ်။ပညာရေးဝန်ကြီးဌာနရဲ့အခြေခံပညာကျောင်းတွေမှာစာသင်ချိန်ကိုမလကုန်အထိတိုးမြင့်ခြင်းပေါ်ကန့်ကွက်တဲ့အနေနဲ့ဖဲကြိုးစိမ်းလှုပ်ရှားမှုတွေကို2020ခုနှစ်ဇန်နဝါရီလဇန်ပိုင်းကစတင်ပြီးတိုင်းနယ်ပြည်နယ်အတော်များများမှာပြုလုပ်ခဲ့ကြပါတယ်ရှင်။သမရဟောင်းဦးသိန်းစိန်အနေနဲ့လာမယ့်သက်တမ်းမှာနိုင်ငံရေးတာဝန်တွေအစိုးရတာဝန်တွေထမ်းဆောင်ဖို့အတွက်တော့ရည်မှန်းချက်မရှိပေမဲ့ပါတီဝင်ဟောင်းတဦးဖြစ်တဲ့အတွက်ပါတီရဲ့2020စည်းရုံးရေးကာလမှာမဲဆွယ်စည်းရုံးရေးတွေလုပ်နိုင်တယ်လို့ပြည်ထောင်စုကြမ်းခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီရဲ့ပြောရေးဆိုခွင့်ရှိသူဒေါက်တာနန္ဒာလှမြင့်ကပြောဆိုလိုက်ပါတယ်။ဇန်နဝါရီလ25ရက်နေ့ကပြုလုပ်တဲ့ပြည်ထောင်စုကြမ်းခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီအပါအဝင်နိုင်ငံရေးပါတီတွေရဲ့မြန်မာနိုင်ငံမှာလက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရေးအခြေအနေနဲ့ပတ်သက်ပြီးသတင်းစာရှင်းလင်းပွဲမှာပြောကြားသွားတာပါ။ဇန်နဝါရီလ5ရက်နေ့ကပြုလုပ်တဲ့သမရဟောင်းဦးသိန်းစိန်ဂါရဝပြုပွဲမှာကိုလူမျိုးကိုနိုင်ငံအတွက်အရေးကြီးတဲ့အမျိုးဘာသာသာသနာနိုင်ငံသားတိုင်းကိုစောင့်ရှောက်နိုင်တဲ့ပါတီကြီးတွေကိုမဲပေးဖို့ပြောဆိုခဲ့တာနဲ့ပတ်သက်ပြီးဒေါက်တာနန္ဒာလှမြင့်ကပြန်ပြီးပြောကြားခဲ့တာဖြစ်ပါတယ်။သမရဟောင်းဦးသိန်းစိန်ရဲ့လှုံ့ဆော်ချက်တွေကိုပြည်သူလူထုကအများကြီးမျှော်လင့်တောင်းတနေတာကိုလည်းတွေ့ရပြီးစီယုံရေးလုပ်ငန်းတွေမလုပ်သေးပေမဲ့လည်းသူ့ရဲ့မိတ်ဆွေတွေပရိသတ်တွေနဲ့ထိတွေ့ပြီးပါတီအောင်နိုင်ရေးအတွက်ဝိုင်းဝန်းကြိုးပမ်းဆောင်ရွက်ပေးနေတာလို့ပြောဆိုသွားခဲ့ပါတယ်ရှင်။တရုတ်နိုင်ငံမှာဖြစ်ပွားနေတဲ့ဝူဟန်အဆုတ်ရောင်ရောဂါမြန်မာနိုင်ငံတွင်းကိုမကူးဆက်နိုင်အောင်တရုတ်ပြည်နယ်ဆက်မူဆယ်မြို့နယ်အတွင်းက
မြန်မာတရုတ်နှစ်နိုင်ငံအဝင်အထွက်ဂိတ်ပေါက်တွေကိုအပူတိုင်းကိရိယာဆက်တွေနဲ့ဇန်နဝါရီလ14ရက်နေ့ကစပြီးစစ်ဆေးမှုတွေစတင်လှုပ်ဆောင်နေပါတယ်လို့မူဆယ်ခရိုင်ဒုတိယအုပ်ချုပ်ရေးမှူးဦးဥက္ကာကပြောပါတယ်မူဆယ်မြို့မှာရှိတဲ့နန်းတော်ဂိတ်ကိုဇန်နဝါရီလ14ရက်နေ့ကတည်းကစစ်ဆေးမှုတွေပြုလုပ်နေပေမဲ့စင်ဖြူဂိတ်မန်ဝိန်ဂိတ်မန်ဟီရိုဂိတ်ပန်ဆိုင်ကျူကုန်းနဲ့ကျင်စန်းကြော့ဂိတ်တွေမှာတော့ဇန်နဝါရီလ25ရက်နေ့ကစတင်ပြီးကျမ်းမာရေးဝန်ထမ်းတွေနဲ့စောင့်ကြည့်စစ်ဆေးတာတွေလုပ်နေတယ်လို့မူဆယ်ခရိုင်ဒုတိယအုပ်ချုပ်ရေးမှူးဦးဥက္ကာကပြောပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကတရုတ်နိုင်ငံရွှေလီမြို့မှာဝူဟန်ရောဂါပိုးကူးစက်ခံရသူတွေရှိတယ်ဆိုတဲ့သတင်းကမဟုတ်ဘူးလို့လည်းသူကပြောပါတယ်။ဝူဟန်ဗိုင်းရပ်စ်ကူးစက်မှုကြိုတင်တားဆီးကာကွယ်နိုင်ဖို့အတွက်ဝပြည်နယ်မှာရှိတဲ့ KTV တွေလူအသွားအလာများတဲ့နေရာတွေကိုခိတပိတ်ထားဖို့26ရက်နေ့နေ့စွဲနဲ့ညွှန်ကြားချက်ထုတ်ပြန်လိုက်ပါတယ်။တရုတ်နဲ့နယ်နိမိတ်ထိစပ်နေတဲ့နယ်စပ်ဝင်ထွက်ပေါက်အားလုံးစစ်ဆေးဖို့နဲ့ကိုပူချိန်မြင့်မားတဲ့တန်တရာလူနာတွေကိုလည်းဝင်ခွင့်မပြုဖို့ပါရှိပါတယ်ရှင်။တရုတ်နိုင်ငံမှာဖြစ်ပွားနေတဲ့ဝူဟန်အဆုတ်ရောင်ရောဂါမြန်မာနိုင်ငံတွင်းကိုမကူးစက်နိုင်အောင်တရုတ်ပြည်နယ်စပ်မူဆယ်မြို့နယ်အတွင်းကမြန်မာတရုတ်နှစ်နိုင်ငံအဝင်အထွက်ဂိတ်ပေါက်တွေကိုအပူတိုင်းကိရိယာဆက်တွေနဲ့ဇန်နဝါရီလ14ရက်နေ့ကစပြီးစစ်ဆေးမှုတွေစတင်လှုပ်ဆောင်နေပါတယ်လို့မူဆယ်ခရိုင်ဒုတိယအုပ်ချုပ်ရေးမှူးဦးဥက္ကာကပြောပါတယ်။မူဆယ်မြို့မှာရှိတဲ့နန်းတော်ဂိတ်ကိုဇန်နဝါရီလ14ရက်နေ့ကတည်းကစစ်ဆေးမှုတွေပြုလုပ်နေပေမဲ့စင်ဖြူဂိတ်မန်ဝိန်ဂိတ်မန်ဟီရိုဂိတ်ပန်ဆိုင်ကျူကုန်းနဲ့ကျင်စန်းကြော့ဂိတ်တွေမှာတော့ဇန်နဝါရီလ25ရက်နေ့ကစတင်ပြီးကျန်းမာရေးဝန်ထမ်းတွေနဲ့စောင့်ကြည့်စစ်ဆေးတာတွေလုပ်နေတယ်လို့မူဆယ်ခရိုင်ဒုတိယအုပ်ချုပ်ရေးမှူးဦးဥက္ကာကပြောပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကတရုတ်နိုင်ငံရွှေလီမြို့မှာဝူဟန်ရောဂါပိုးကူးစက်ခံရသူတွေရှိတယ်ဆိုတဲ့သတင်းကမဟုတ်ဘူးလို့လည်းသူကပြောပါတယ်။ဝူဟန်ဗိုင်းရပ်စ်ကူးစက်မှုကြိုတင်တားဆီးကာကွယ်နိုင်ဖို့အတွက်ဝပြည်နယ်မှာရှိတဲ့ KTV တွေလူအသွားအလာများတဲ့နေရာတွေကိုခိတပိတ်ထားဖို့26ရက်နေ့နေ့စွဲနဲ့ညွှန်ကြားချက်ထုတ်ပြန်လိုက်ပါတယ်။တရုတ်နဲ့နယ်နိမိတ်ထိစပ်နေတဲ့နယ်စပ်ဝင်ထွက်ပေါက်အားလုံးစစ်ဆေးဖို့နဲ့ကိုပူချိန်မြင့်မားတဲ့တန်တရာလူနာတွေကိုလည်းဝင်ခွင့်မပြုဖို့ပါရှိပါတယ်ရှင်။အေယာဝတီတိုင်းငပူတော်မြို့နယ်ပသိမ်မော်တင်ကားလန်းမိုင်းတိုင်းအမှတ်41အနီးဆင်မတစ်တော်ကျိုးဝိုင်းအတွင်းမှာတောဆင်ရိုင်းအမတကောင်အရေးကွန်အခွာခံရသားနဲ့တေဆုံးနေပါတယ်။အဲ့ဒီဆင်ကိုအမှတ်2ဆင်အခြေစိုက်စခန်းကရဲတပ်ဖွဲ့ဝင်တွေငပူတော်မြို့နယ်တစ်တော်ဦးစီးဌာနကတာဝန်ရှိသူတွေနဲ့ငရုတ်ကောင်းတောင်အုပ်ချုပ်ရေးမှူးတို့ပါဝင်တဲ့ပူးပေါင်းအဖွဲ့တို့နယ်မြေရှင်းလင်းရေးလုပ်ငန်းဆောင်ရွက်နေစဉ်ဇန်နဝါရီလ24ရက်နေ့ကတွေ့ရှိခဲ့တာပါ။ပူပေါင်းအဖွဲ့တွေဟာဆင်အသက်ခံခဲ့ရတဲ့နေရာကိုရောက်ရှိချိန်မှာတော့တတ်ထားတဲ့ဆင်အပြင်ခွာထားတဲ့အရေးကွန်းတွေဖြတ်ထားတဲ့နှစ်မောင်းနဲ့အမီးတွေကိုလည်းတွေ့ရပါတယ်။ဆင်သက်မုတ်ဆိုးနှစ်ယောက်ကတော့ထွက်ပြေးတိမ်းရှောင်သွားတဲ့အတွက်ဖမ်းမိအောင်ပိတ်ဆို့တာတွေလုပ်ပြီးရှာဖွေရေးလုပ်နေတယ်လို့ပူပေါင်းပါဝင်ခဲ့သူတင်းချောင်းကျေးရွာအုပ်ချုပ်ရေးမှူးဦးကျော်မြင့်ထွန်းကပြောပြပါတယ်။အသက်ခံခဲ့ရတဲ့တောဆင်ရိုင်းအမဟာအသက်28နှစ်အရွယ်လောက်ရှိနေပြီးအရက်9ပေ6လက်မလောက်ရှိပါတယ်။အေယာဝတီတိုင်းမှာ2019ခုနှစ်အတွင်းတောဆင်ရိုင်း၄ကောင်အသက်ခံခဲ့ရပြီးတောဆင်ရိုင်း၂ကောင်မှာတော့ကျန်းမာရေးမကောင်းလို့သေဆုံးခဲ့တာလို့တိုင်းရက်တက်ဖွဲ့မှူးရုံးရဲ့သတင်းအချက်လက်တွေအရသိရပါတယ်ရှင်။မြန်မာနိုင်ငံရဲ့ကုန်သွယ်ရေးအချက်အခြာမျိုးဖြစ်တဲ့ထိုင်းမြန်မာနယ်စပ်မြဝတီမြို့မှာလည်းထိုင်းနိုင်ငံဘက်ကနေဝင်ရောက်လာသူတွေကိုဝူဟန်ဗိုင်းရပ်စ်နဲ့ပတ်သက်ပြီးစစ်ဆေးနေပါတယ်။အဲ့လိုစစ်ဆေးရမှာတရုတ်နိုင်ငံသားတွေကိုအဓိကထားပြီးစစ်ဆေးမှုတွေရှိတယ်လို့သိရပါဗျ။နယ်စပ်ဝင်ပေါက်ကနေဝင်လာသမျှနိုင်ငံခြားသားတွေကိုကိုပူချိန်တိုင်းတာစစ်ဆေးတာတွေကိုဆောင်ရွက်နေတယ်လို့နယ်စပ်မှာတာဝန်ကျနေတဲ့ကျန်းမာရေးဝန်ထမ်းတဦးကပြောပါဗျ။မနက်ပိုင်းမှာလူ80လောက်ကိုစစ်ဆေးခဲ့ပြီးတန်တရာဖြစ်เสียမတွေ့ရှိရသေးဘူးလို့ပြောပါဗျ။တန်တရာလူနာတွေ့ရှိခဲ့ရင်ဆေးရုံကိုချက်ချင်းတင်ပို့နိုင်အောင်ပြင်ဆင်ထားတယ်လို့လည်းသိရပါဗျ။ထိုင်းနယ်စပ်ကနေမြန်မာနိုင်ငံကိုနေစဉ်ဝင်ရောက်သူ1000နီးပါးရှိပြီးပုံမှန်အတိုင်းဝင်ထွက်သွားလာမှုတွေရှိနေပါတယ်။တရုတ်နိုင်ငံဟူပေပြည်နယ်ဝူဟန်မြို့ကနေစတင်ကူးစက်တဲ့ပြင်းထန်အဆုတ်ရောင်ကိုရိုနာဗိုင်းရပ်စ်ကြောင့်သေဆုံးသူအရေအတွက်ဟာဇန်နဝါရီ25ရက်နေ့အထိစရင်အရာစုစုပေါင်း56ယောက်ဖြစ်သွားပါပြီ။တရုတ်နိုင်ငံတစ်လွှာကူးစက်ခံရသူဦးရေအယောက်2000နီးပါးရှိနေပါပြီရှင်။